အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်31ရက်10လ2022ကနေလာမယ်6ရက်17လ2022ထိတပတ်တာမှာ9ရက်သားသမီးများတွေ့ကြရမယ့်ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်เนาะတနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုစတင်ပြီးဟောကြားပေးတော့မှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Empress တို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်အဘရလိုခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလဟာမိမိအနေနဲ့အဆင်ပြေချုံးမွေ့မှုတွေကိုယ်ရည်ရွယ်တဲ့အတိုင်းလုပ်တိုင်းထင်တိုင်းပေါက်မဲ့ကာလလို့ပြောလို့ရတယ်။တခုရှိတာကမိမိရဲ့အပြုတ်မှုတွေကတစ်ခါလေကျရင်တစိုးတိုးဆန်နေတာမျိုးတည်ယူတန်းဆန်နေတာမျိုးအဲ့ဒီအခြေအနေမျိုးတွေကြောင့်မိမိပတ်ဝန်းကျင်မှာရှိနေတဲ့လူတွေရဲ့ကိုယ်ကိုမြင်တဲ့အမြင်ပိုင်းဆိုင်ရာတွေမှာဟိုအဆင်မပြေတာမျိုးကိုယ်ကိုမြင်နေတာမျိုးတွေပြီးတော့ကိုယ်ကြည့်ရတာပင်ပန်းနေတယ်လို့ထင်နေခံရတာမျိုးတွေအဲ့လိုမျိုးတွေတော့ဖြစ်စေတတ်တယ်။ဒါပေမဲ့အဓိကကရလက်ပိုင်းနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာရလက်ပိုင်းတွေကောင်းမွန်ဖို့ရှိတဲ့ကာလဖြစ်ပါတယ်။တခုသတိထားဖို့တဲတော်ကလမ်းညွှန်ထားတဲ့အရာမှာဆုံးဖြတ်ချက်အလောမကြီးဖို့ကိုတော့တိုက်တွန်းထားတယ်။ပြီးတော့ကျမ်းမာရေးပိုင်းနဲ့ပတ်သက်ပြီးတော့ one by ပိုင်းပြဿနာဖြစ်တတ်တယ်။အဲ့ဒါလေးကိုတော့ view site ဖို့တဲတော်ကတိုက်တွန်းထားပါတယ်။ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွယ်စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာတမန်နေလိုမျိုးဒီဝင်ငွေပိုင်းဆိုင်ရာနဲ့ပတ်သက်ရင်ပုံမှန်ဝင်ငွေမဟုတ်ပဲနဲ့ပေါင်စုလိုမျိုးကိုရတဲ့အဲ့လိုမျိုးငွေချင်းမျိုးတွေလည်းဝင်ဖို့ရှိတတ်တယ်။ပြီးတော့ယာရူးတိုးဖို့အတွက်ဆောင်းတန်းနေတဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်လာကာလမှာသတင်းကောင်းတွေကြားတတ်တယ်ယာရူးတွေတိုးတတ်တယ်။ပြီးတော့လုပ်ငန်းခွင်ထဲမှာဒီတစ်ပတ်ဖြတ်တန်းရတဲ့အနေအထားကမိမိလက်မိမိခြေနဲ့အရာအားလုံးကအစဉ်ချုံးမွေးနေဖို့ရှိပါတယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေရတဲ့သူတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာဝင်ငွေတိတိကျကျတိုးတက်ပြီးတော့လုပ်ငန်းချဲ့ထွင်နိုင်မယ့်အခြေအနေမျိုးတွေဖြစ်ပေါ်အောင်ရှိပါတယ်။ရည်ရည်မြွမ်းနိုင်တဲ့သူတွေအကျန့်စီအတက်ကိုပေါ်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရည်ရည်မြွမ်းနိုင်မှုအတက်အကျန့်စီအတက်တွေကိုအများဆုံးပေါ်ဆောင်တင်ပါတယ်။နိုင်ငံခြားကံနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလဟာနိုင်ငံခြားကိစ္စတွေအများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စ၊အင်တာဗျူးကိစ္စဖြေဆိုဖို့ကြံ့ရွယ်ထားတဲ့သူမျိုးတွေဆိုရင်တော့အလောကြီးတာမျိုးကြောင့်မိမိဖြေဆိုတဲ့အပိုင်းတွေမှာရှမ်းသွားတာမျိုးလွဲချော်သွားတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။အဲ့တော့မိမိအနေနဲ့အလောတကြီးနဲ့မဖြေဆိုဖို့မဖြတ်တန်းဖို့ကိုသတိပြုဖို့လိုအပ်ပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာတနင်္ဂနွေသားသမီးတွေအနေနဲ့ငွေကြေးကံဟာပြုတ်ပူပန်ရမယ့်အခြေအနေမျိုးတွေမရှိပါဘူး။ကျမိုင်းနဲ့ပတ်သက်ရင်တော့ရှေ့ဘက်မှာပြောခဲ့သလို1 byte ပိုင်းနဲ့ပတ်သက်ပြီးတော့သတိပြုဖို့လိုအပ်ပါတယ်။ငယ်ရသူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့ပျော်ပျော်ရွှင်ရွှင်နဲ့ခရီးတွေသွားတာမျိုးပွဲလမ်းသဘင်တွေသွားတာမျိုးတွေဖြစ်ဖို့ရှိပါတယ်။တခုရှိတာကသွားရင်လာရင်နဲ့အနှဲငယ်စိတ်ဆိုးစိတ်ကောက်ပြဿနာလေးဖြစ်ဖို့ရှိပါတယ်။အိမ်ောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာမိမိတို့အိမ်ောင်ရေးသက်ဆိုင်ရင်သားသမီးအရေးအတွက်အနှဲငယ်ပူပန်ရတတ်တဲ့ကာလလည်းဖြစ်ပါတယ်။ဒါပေမဲ့သိပြီးတော့ကြီးမားတဲ့ကိစ္စမျိုးတွေမဟုတ်ပါဘူး။ဖြစ်ရှင်းနိုင်တဲ့အဆင့်မျိုးတွေဖြစ်ပါတယ်။ထီထုံးမယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့3နဲ့8ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့မနက်စောစောမနက်စောစောဆိုတာ6နာရီ9နာရီဝန်းကျင်လောက်ကိုကိုယ့်ရဲ့အိမ်မှာစွန့်တော်ကတ်လုပေးပါကိုယ့်အိမ်မှာချက်ပြုတ်တဲ့စွန့်တော်နဲ့အဆင်ပြေရာကိုကတ်လုပေးလို့ရတယ်မြတ်စွာဘုရားကိုစွန့်တော်ကတ်လုပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါတယ်ဗျာတနေ့လာသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Cherry Oil လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ Cherry Oil လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဒီတစ်ပတ်လာကာလထဲမှာတနေ့လာသားသမီးတွေအနေနဲ့မိမိမှာရှိတဲ့စွမ်းအင်တွေထဲကိုယ့်ရဲ့လုံနိုင်စွမ်းတွေထဲကနေပြီးတော့ပို့ပြီးလုံနိုင်တဲ့အခြေအနေတစ်ခုစွမ်းအင်အသစ်တစ်ခုအဲ့ဒီအရာတွေပေါ်ထွက်လာတယ်။အဓိကကကျေလေးနားလေလွယ်အောင်လို့ပြောပြရမယ်ဆိုရင်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်လာကာလထဲမှာကိုယ့်ရဲ့လုံနိုင်စွမ်းနဲ့ပို့ပြီးတိုးတက်လာဖို့ရှိတယ်။မိမိအနေနဲ့ပုံမှန်လုပ်နေတဲ့အရာတွေထဲကနေပြီးတော့ပုံမှုပြီးအကျိုးရှိစေမဲ့ကိုယ့်ရဲ့လုံနိုင်တဲ့အခြေအနေတစ်ခုတွေကိုပေါ်ပေါက်လာဖို့ရှိတယ်။အဲ့ဒီလိုလုံနိုင်ဖို့ကိုလည်းအခွင့်အမ်းတွေကကိုယ့်စီကိုရောက်လာတတ်တယ်။ပြီးတော့လုပ်ငန်းခွင်ထဲမှာတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာလုပ်ငန်းခွင်နယ်ပယ်တွေထဲမှာဝန်ထမ်းတွေအခြေခံလူငန်းစာတွေလက်လွတ်စားတနင်္လာသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာအတိုက်ခိုက်တွေပေါ်တတ်တယ်။ဒါပေမဲ့အဲ့ဒီအတိုက်ခိုက်တွေကြားကနေပြီးတော့မိမိရဲ့အခြေအနေကောင်းတွေအခွင့်အလမ်းကောင်းတွေကိုကိုယ့်ဘာသာကိုဖန်တီးသွားနိုင်လိမ့်မယ်။သူများပေးတဲ့အနေအထားမျိုးမဟုတ်ပဲနဲ့မိမိဘာသာဖန်တီးတာမျိုးမိမိရဲ့လုံနိုင်စွမ်းကြောင့်ရရှိတဲ့အခွင့်အလမ်းတွေ
အဲ့ဒီလိုမျိုးတွေရဖို့ရှိတယ်။တင်းနာသောမိတွေနဲ့ဒီတစ်ပတ်လာကာလမှာလုပ်ငန်းခွင်တွေမှာအတိုက်အခိုက်တွေပေါ်ဖို့ရှိတယ်။ဒါပေမဲ့အဲ့အတိုက်အခိုက်ကြားထဲမှာနေမိမိအနေနဲ့လုံးဝကိုရှင်သန်သွားနိုင်တာမျိုးဖောက်ထွက်သွားနိုင်တာမျိုးအဲ့အခြေအနေမျိုးတွေဖြစ်ဖို့ရှိတယ်။ပြီးတော့တင်းနာသောမိတွေအနေနဲ့ငွေကြေးကန်တဲ့ပတ်သက်တော့ဒီတစ်ပတ်လာကာလတွေမှာငွေကြေးကအဝင်ကောင်းသလောက်အထွက်ကလည်းရှိနေတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တင်းနာသောမိတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအကြံစီအစ်စ်တွေကရက်ဝေးနဲ့ဆိုင်တဲ့အရာမျိုးတွေနေဒီနဲ့ဆိုင်တဲ့အရာမျိုးတွေနိုင်ငံရခြားနဲ့ဆိုင်တဲ့အရာမျိုးရှင်းနှီးမြှုပ်နှံမှုတွေဆိုရင်တော့လောက်ကင်တင်ပါတယ်တခုရှိတာကတင်းလာသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလအထဲမှာမိမိအနေနဲ့တွိုင်းလာရင်းနဲ့ပြဿနာလေးတွေအနေငယ်ပေါ်ပေါက်လာမျိုးတွေဖြစ်တတ်တယ်ပြီးတော့ခီးရဝေးကိစ္စနဲ့ပတ်သက်ပြီးတော့တိုင်ပင်ဆွေးနွေးလာမျိုးခီးရဝေးသွားဖို့အတွက်ကိုကြံစီတာမျိုးတွေဖြစ်ဖို့ရှိပါတယ်နိုင်ငံခြားသွားခြင်းနဲ့တင်းလာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်လာကာလမှာနိုင်ငံရခြားကိစ္စတွေကအနေငယ်တုံဆိုင်နေတတ်တယ်ကြံ့ကြာနေတတ်တယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလပညာရေးအင်တာဗျူးကိစ္စတွေကျင်းတည်အောင်မြင်ဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ကျမရင်းနဲ့ပတ်သက်ရင်တော့တင်းလာသားသမီးတွေအနေနဲ့နှလုံးပိုင်းဆိုင်ရာဝင်လာမျိုးတွေသတိပြုဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူတင်းလာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာအခြေရေးနဲ့ပတ်သက်ရင်ရှုပ်ရှုပ်ထွေးထွေးပြဿနာလေးတွေပေါ်ပေါက်တတ်တယ်။မိမိချစ်သူနဲ့မိမိကြားမှာကြားဝင်တဲ့ကိစ္စမျိုးတွေကိုဖြေရှင်းရင်းနဲ့ပဲဖြတ်တန်းရတတ်တဲ့ကာလလည်းဖြစ်ပါတယ်။အိမ်အောင်တဲ့တင်းနာသားသမီးတွေဆိုရင်တော့ဒီတစ်ပတ်ကာလထဲမှာအိမ်အောင်ရေးမှာတန်ရောစင်ရဲ့ကြီးမားတဲ့အခြေအနေမျိုးတွေကိုကြောင်းတဲ့တယောက်ချာမှာနွေနွေထွေးနဲ့တကယ်ကိုနားလည်ခံစားနိုင်မဲ့ကာလလည်းဖြစ်ပါတယ်။ကြောင်းတယောက်ဖေးမှပြီးတော့ဖြတ်တန်းရဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထုံးမယ်ဆိုတော့တင်းနာသားသမီးတွေအနေနဲ့ငားနဲ့နှစ်ကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတွေကိုစေဝါလှူဒါန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အင်္ဂါသားမိရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တကပုတ်လို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေပါတယ်။ပုတ်လို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားမိရဲ့အနေနဲ့ဒီတစ်ပတ်တာကာလဟာမိမိအနေနဲ့ကိုယ်လုံးသမျှကိစ္စတွေကအလွယ်လွယ်အချွတ်ချွတ်တွေဖြစ်နေတတ်တယ်။ပြီးတော့ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားမိရဲ့အနေနဲ့မိမိကအလွယ်လွယ်အချွတ်ချွတ်ဖြစ်နေတတ်တယ်လို့ကိုယ်လုံးတဲ့အရာတွေမှာလည်းပြီးတော့တခြားသူတွေရဲ့ပါဝင်ဆွဲဖက်မှုတွေကအဓိကခံရတတ်တယ်။မိမိကလှုပ်ချင်တာဒါသူများကကိုယ်ကလှုပ်ပါဆိုပြီးတော့အကြံဉာဏ်ပေးလို့တွန်းအားပေးလို့ဖိအားပေးလို့ကိုကကိုလှုပ်ချင်တဲ့အရာကိုမလုပ်လိုက်ရဘဲနဲ့တခြားအလုပ်တွေကိုလုပ်လိုက်ရတာမျိုးအဲ့လိုမျိုးတွေအဓိကဖြစ်နေတတ်တယ်။အဲ့ဒီလိုမျိုးကြောင့်လဲမိမိလုပ်သမျှကိစ္စတော်တော်များများဟာစိတ်မပါဘဲနဲ့သူများတိုက်တွန်းတဲ့အရာတွေကိုလိုက်လုပ်နေရတာမျိုးတွေကြောင့်အလွယ်လွယ်အချွတ်ချွတ်တွေဖြစ်နေတတ်တယ်။အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်ကာလမှာတဲရောကလမ်းညွန်ထားတဲ့အရာကကိုလှုပ်ချင်တဲ့အရာကိုပဲတည်တည်ချာချာအယုံဆိုင်ပြီးပုံဖော်ဖို့လမ်းညွန်ထားတယ်။တခုရှိတာကမိဘဆရာသမားတွေရဲ့ပြောဆိုမှုတွေကိုလုံးဝကိုစန့်ကျင်ပြီးတော့လှုပ်ဆောင်ရမယ်လို့ပြောဆိုတာမျိုးတော့မဟုတ်ဘူး။မိမိနေနဲ့ထဲ့သွင်းပြီးတော့စဉ်းစားလို့ရတယ်။ဒါပေမဲ့ကိုယ့်ရဲ့ပင်မရည်ရွယ်ချက်ပင်မလမ်းကြောင်းလုံးဝမပြောက်သွားဖို့ကိုတိုက်တွန်းထားတာ။ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူရမ်းသားတွေလက်ရစားအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာလုပ်ငန်းခွင်ထဲမှာအထက်လူကြီးတွေရဲ့ဖိအားပေးခြင်းကိုခံရတတ်တယ်လို့မိမိအနေနဲ့ယာလူတော်ဝကိစ္စတွေနယ်ပြောင်းဖို့တွေဌာနပြောင်းဖို့တွေအဲ့ဒီလိုကိစ္စမျိုးတွေကိုအထက်လူကြီးတွေဆရာသမားတွေကိုပြောဆိုထားတဲ့အရာတွေကိုပယ်ချခြင်းမျိုးတွေခံရတတ်တယ်ဒီတစ်ပတ်ကာလထဲဟာလုပ်ငန်းခွင်ထဲမှာတိတ်ပြီးတော့ပြောရတော့ပျော်ရွှင်ပွဲမကောင်းတဲ့ကာလဖြစ်ပါတယ်ပြီးတော့အင်္ဂါသားသမီးတွေအနေနဲ့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်ကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုလုံးဝမလုပ်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်ကာလဟာငွေကြေးကန်ကအေးဆက်နေပြီးတော့အဝင်လည်းမရှိသလိုအထွက်လည်းမရှိသလောက်အေးအေးဆေးဆေးနဲ့ငြိမ်သက်နေမဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားဖို့ကြံစီနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာနိုင်ငံခြားကိစ္စတွေကိုမစတင်တင်သေးပါဘူး။ပညာရေးကိစ္စ၊အင်တာဗျူးကိစ္စတွေဆိုတော့ဒီတစ်ပတ်ကာလဟာအကောင်းဆုံးကာလလို့ပြောလို့ရပါတယ်။အင်္ဂါသားသမီးတွေအနေနဲ့တင်နန်းအသစ်တက်ချင်တာမျိုးတွေ၊အင်တာဗျူးသွားပြီးတော့ဖြေဆုံမှာမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့အောင်မြင်မှုကျင့်တွေရရှိမဲ့ကာလလို့ပြောလို့ရပါတယ်။ကျမရင်းနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ခေါင်းမူခေါင်းကိုက်ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ကြောင်းတဲ့တယောက်ချာမှာတဝင်းတူတာမျိုးတယောက်ပေါ်တယောက်တန်တရားကြီးထွားနေတာမျိုးတွေနဲ့ဖြတ်တန်းရမယ့်ကာလလည်းဖြစ်ပါတယ်။အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအမျိုးသမီးတဦးရဲ့ဝင်ရောက်နှောက်ယှက်မှုကြောင့်လင်မယားနှစ်ယောက်ချာမှာပြဿနာတွေပေါ်ပေါက်ဖို့ရှိပါတယ်။
ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေအနေနဲ့9နဲ့6ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့မိမိအိမ်အနီးနားမှာရှိတဲ့အသက်အရွယ်ကြီးတဲ့သူအဓိကကမျက်မှန်တက်ထားတာမျိုးအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးခံစားနေရတဲ့အသက်အရွယ်ကြီးတဲ့သူတူဦးကိုမိမိအနေနဲ့ကိုလှူဒါန်းနိုင်တဲ့လောက်ငွေကြေးဒါနပြုပေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါတယ်ဗျာဘုရုသားမိရဲ့အနေနဲ့ဒီတစ်ပတ်တာကာလမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တကအမ်ပါရာလို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေပါတယ်အမ်ပါရာလို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေတာဖြစ်တဲ့အတွက်ဘုရုသားမိရဲ့အနေနဲ့ဒီတစ်ပတ်တာကာလဟာမိအနေနဲ့အဆင်ပြေမှုတွေချုံးမွေးမှုတွေနဲ့ပြီးတော့ကိုယ်ရဲ့လုပ်နေတဲ့အရာတွေကိုယ်သွားခြင်းတဲ့အရာတွေကိုကောင်းကောင်းမွန်မွန်နဲ့နိုင်နိုင်ငင်းနဲ့သွားနိုင်မဲ့ကာလဒါမဲ့တစ်ခုရှိတာကမိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာအယံကိုဒေါသထွက်တက်တာမျိုးတွေစိတ်တူလွယ်တာမျိုးတွေဖြစ်နေတတ်တယ်အဲ့တော့ဘုရုသားမိအနေနဲ့တဲလောက်ကလမ်းညွှန်ထားတဲ့အရာကစိတ်တူခြင်းဒေါသထွက်ခြင်းတွေကိုအယံကိုလွတ်မပေးပါနဲ့တဲ့နော်မိမိအနေနဲ့အတက်နိုင်ဆုံးထိန်းချုပ်ပြီးဖြတ်တန်းဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့မိမိအနေနဲ့အကောင်းတွေကြီးပဲရမယ်ရလက်ထဲမှာဆုံးဆန်တဲ့ကြက်ချီရောဆိုလိုမျိုးကြက်ချီရောဆိုလိုမျိုးတွေဖြစ်နေတတ်တယ်။အဲ့တော့ကိုယ့်ရဲ့အကောင်းထဲမှာဒီဒေါသထွက်လွယ်တာမျိုးစိတ်တူလွယ်တာမျိုးဒီအချက်လေးတွေကြောင့်အများအမြင်လုပ်ငန်းဝင်အဲ့ဒီအခြေအနေတွေမှာအမြင်မတင်တော်တာမျိုးတွေဖြစ်နေတတ်တယ်။ကိုယ့်ရဲ့ရလက်ကအနှဲငယ်မတတ်မရှိမျိုးတွေဖြစ်နေတာမျိုးအဲ့လိုမျိုးဖြစ်တတ်တဲ့အတွက်မိမိအနေနဲ့စိတ်တူလွယ်တာဒေါသထွက်လွယ်တာတွေကိုသတိပြုဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့ဘုရုသားမိဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ရစားဘုရုသားမိတွေအနေနဲ့ဌာနဆိုင်ရာအတွင်းမှာမိမိအနေနဲ့ယာလူတို့ဖို့တွေရှိတယ်။ပြီးတော့ဆရာကောင်းတမကောင်းတွေရဲ့ကြီးစုဆောက်ရှောက်ခြင်းမျိုးတွေခံရတတ်တယ်။နောက်တစ်ခုရှိတာကအလုတ်ကနေပြီးတော့ခွင့်ရက်ရှည်တွေယူမိတတ်တယ်။ဒါပြင်လည်းခွင့်ရက်ရှည်တွေဘယ်လောက်ကြီးပဲယူအထက်လူကြီးတွေရတယ်ကိုယ့်ကိုကြည်ဖြူသလိုလုပ်ငန်းဝင်တွေကလုပ်ငန်းဘော်တွေကလည်းကိုယ့်ကိုလုံးဝကိုကြည်ဖြူနေတတ်တဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့ဘုရုသားမိယင်းနှိမ့်ညွန့်နေတဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလမှာယင်းနှိမ့်ညွန့်နေမှုအစ်စ်အကြံစီအစ်စ်တွေကိုအမြန်ဆုံးပေါ်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလငွေဝင်ကောင်းနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားကျင်တဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာအစိုးရပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ခွင့်ပြုမိတ်တွေအဲ့လိုမျိုးတွေစောင့်ဆိုင်းနေရတဲ့သူမျိုးတွေဆိုရင်တင်းကောင်းကြားဖို့ရှိတယ်။ဒီတစ်ပတ်မှာစတင်မဲ့သူမျိုးတွေဆိုရင်တော့မစတင်တင်နေပါဘူး။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလဟာမိမိအနေနဲ့ဖြစ်နိုင်မယ်ဆိုရင်လက်ဆောင်ထားဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။မဖြေဆိုတင်နေတဲ့ကာလမျိုးတွေဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဘုရုသားမိတွေနဲ့အကျော်တက်တာမျိုးအာယုံကျော်ပိုင်းဆိုင်ရာဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဘုရုသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာလူကြီးမိပါတွေကိုယ့်ရဲ့ပတ်ဝန်းကျင်တွေသူတို့တွေရဲ့ပါဝင်ဆွတ်ဖက်မှုတွေကြောင့်အနှဲငယ်စိတ်မအေးချမ်းရတာမျိုးတွေဖြစ်ဖို့ရှိပါတယ်။အိမ်အောင်တဲ့ဘုရုသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာအိမ်အောင်ရေးရာချုံးမွေနေလိမ့်မယ်။ရက်ဝဲကိုခီးသွားတဲ့ကိစ္စမျိုးတွေဖြစ်ဖို့ရှိပါတယ်။ထီထိုးမယ်ဆိုတော့ဘုရုသားသမီးတွေအနေနဲ့ငါးနဲ့လေးကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့ကိုအိမ်အနီးနားမှာရှိတဲ့ခွေးအစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါတယ်ဗျာကြာသာရေးသားသမီးတွေအနေနဲ့ဒီဘက်တာကာလမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တက The Fool လို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေပါတယ် The Fool လို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာရေးသားသမီးတွေအနေနဲ့ဒီဘက်တာကာလထဲမှာမိမိအနေနဲ့ဥတီချက်တွေအနှဲငယ်ပျောက်ဆုံးနေတတ်တယ်ပြီးတော့စိတ်ကူးတက်ရတဲ့ကိုမိမိအနေနဲ့လှုပ်ဆောင်မိနေတတ်တဲ့ကာလမျိုးဖြစ်တတ်တယ်။ကို့မှာဘာဆိုတဲ့ရည်ရွယ်ချက်မျိုးတွေထက်စာရင်ကိုကစိတ်ထဲမှာပေါ်လာတဲ့အရာကိုစိတ်ကူးတက်ရတဲ့ကိုထလုံမိတာမျိုးတွေဖြစ်နေတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာရလက်ပိုင်းအတွက်ကိုမမျောကိုပဲနဲ့ဒီတိုင်းပဲလွတ်လပ်ပေါ်ပေါ်ပါနဲ့ဖြတ်တန်းခြင်းတဲ့သူမျိုးတွေဆိုရင်တော့ကြာလာပြီးသားမိနေတဲ့ဒီတစ်ပတ်တာကာလဟာလွတ်လပ်ပေါ်ပါနေမဲ့ကာလလို့ပြောလို့ရတယ်မိမိအနေနဲ့ဘာဖီအားတန်နေပုံမှာမခံစားရဘဲနဲ့အေးစေးဖြတ်တန်းနိုင်တဲ့ကာလဒါကအကောင်းအနေနဲ့အစိုးအနေနဲ့ကကြတော့အစိုးကပြောတဲ့ဥတီချက်ပလန်တွေမရှိဘဲနဲ့ရှောက်လုပ်မိတာမျိုးတွေဖြစ်တဲ့အတွက်လမ်းလွဲတာမျိုးလမ်းမှားတာမျိုးတွေဖြစ်ပေါ်သွားတတ်တယ်အဲ့တော့ကြာသပိသားသမီးတွေအနေနဲ့တဲတော့ကလမ်းညွန်ထားတဲ့အရာကမိမိအနေနဲ့ပေါ့ပေါ်ပါဖြတ်တန်းမှာပြီးတော့ရည်ရွယ်ချက်လေးပလန်လေးတွေစီမံချက်လေးတွေချပြီးတော့မှဖြတ်တန်းဖို့လိုပါတယ်လို့တိုက်တွန်းထားတယ်ပြီးတော့ကြာသပိသားသမီးဝန်ထမ်းတွေအခြေခံလူရန်းစားတွေလက်ရွယ်စားကြာသပိသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာ
ဖိအားဒဏ်တွေကိုခံစားဖို့ရှိတယ်လုပ်ငန်းဝင်တွေမှာမိမိအလုပ်မဟုတ်ဘဲနဲ့တခြားသူတွေရဲ့အလုပ်တွေကိုပါဝင်ပတ်သက်ပေးနေရတာမျိုးတာဝန်ယူရတာမျိုးအဲ့ဒီဟာမျိုးတွေကြောင့်ဖိအားဖြစ်နေတာမျိုးတွေဖြစ်ဖို့ရှိတယ်တခါကြရင်အလုပ်ကနေလုံးဝကိုထွက်ချင်စိတ်မျိုးတွေထိတောင်ဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်ပြီးတော့ကြာလာပေးတာမီရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူမျိုးတွေဆိုရင်တော့ကိုရေရှည်စီမံကိန်းနဲ့ဆွဲထားတဲ့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်မျိုးမဟုတ်ဘဲနဲ့လက်တော်ကိုရှိမှဝုံငနဲ့ထပ်ပေါ်လာတာမျိုးကိုမျက်လုံးထဲမှာတွေ့လိုက်တဲ့အရာတစ်ခုကိုလုံရင်ကောင်းမလားလို့စိတ်ကူးမိလိုက်တာမျိုးအဲ့ဒီလိုအလုပ်မျိုးတွေဆိုတော့လုပ်တင်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ရေရှည်ပလန်တစ်ခုနဲ့လောက်ကန်ဖို့စဉ်းစားထားတဲ့အလုပ်မျိုးတွေတော့ဒီတစ်ပတ်လာကာလထဲမှာမစတင်တင်နေတဲ့ကာလလေးဖြစ်ပါတယ်ပြီးတော့ကြာသာပေးသားသမီးတွေအနေနဲ့နိုင်ငံခြားတော့ကိုကြံစီနေတဲ့သူမျိုးတွေဆိုတော့နိုင်ငံခြားကံတဲ့ပတ်သက်ရင်ဒီတစ်ပတ်လာကာလဟာကံကောင်းဖို့ရှိပါတယ်စတင်တင်တဲ့ကာလလေးဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စတွေဆိုတော့မဖြစ်စို့တင်နေတဲ့ကာလလေးဖြစ်ပါတယ်ငွေကြေးကံတဲ့ပတ်သက်ရင်တော့ငွေကြေးအတွက်အနှဲငယ်တောကရောက်ရဖို့ရှိပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်ကြာသာပေးသားသမီးတွေအနေနဲ့ဒီဘက်တာကာလဟာအာယုံကြောပိုင်းဆံရဝေဒနာမျိုးတွေနဲ့ခြေလက်ထိခိုက်ဒဏ်ရာရတာမျိုးတွေဖြစ်ပေါ်တတ်တဲ့ကာလလည်းဖြစ်ပါတယ်။နေရသူကြာသာပေးသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလထဲမှာဘာမဟုတ်တဲ့ငွေကြေးကိစ္စကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်စကားများတာမျိုးပြဿနာဖြစ်တာမျိုးတွေဖြစ်ဖို့ရှိပါတယ်။အိမ်အောင်တဲ့ကြာသာပေးသားသမီးတွေအနေနဲ့ကတော့ဒီဘက်တာကာလထဲမှာငွေကြေးအတွက်အနှဲငယ်တော့ကရောက်ရလို့ခေါ်ရှိတဲ့ကာလလည်းဖြစ်ပါတယ်။ထီထုံးမယ်ဆိုတော့ကြာသာပေးသားသမီးတွေအနေနဲ့တင့်နဲ့တုံညကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့မိမိအိမ်ဖေရမှာရွက်လာလေးညွန့်နဲ့ဇော်စိမ့်၃ညွန့်ဇော်စိမ့်မရဘူးဆိုရင်စပယ်ပန်း၃ခုအဲ့ဒီဟာကိုတွဲပြီးတော့ဖေရကိုလှူဒန်းပေးပါအဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်မိမိစီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါလေဗျာတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကလည်းဒဖူးလို့ခေါ်တဲ့နမိတ်ကပ္ပပဲကြီးစိုးနေပါတယ်တဖူးလိုခေါ်တဲ့နမိတ်ကပ္ပပဲကြီးစိုးနေတာဖြစ်တဲ့အတွက်အစိုးရကြာသာပေးသားသမီးတွေလိုပဲတောက်ကြကလည်းသူ့ရဲ့အကျိုးတရားမှုကအဓိကကဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ဒီစိတ်တွေအရင်လေနေတာမျိုးစိတ်တွေလွန်ပါနေတာမျိုးတွေဖြစ်တတ်တယ်အကြောင်းအရာတစ်ခုကိုအာယုံမစူးစိုက်နိုင်ပဲနဲ့မိမိအနေနဲ့စိတ်ထင်တိုင်းစိတ်ထဲမှာပေါ်တဲ့မျိုးတွေရှောက်လုံးမိနေတတ်တယ်ပြီးတော့အထူးအနေနဲ့ကတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအခြေအပိုင်းအိမ်အောင်အိမ်ပိုင်းတွေညံ့နေတတ်တဲ့ကာလလည်းဖြစ်တယ်။နောက်တစ်ခုကအာယုံကြောပိုင်းဆံရဝေဒနာမျိုးတွေခံစားရတတ်တယ်။ပြီးတော့တောက်ကြသားသမီးဝန်တန်းတွေအခြေခံလွမ်းသားတွေလက်လွစွာတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာခရီးရှည်မျိုးတွေတွားတတ်တယ်။ရက်ရှည်ခွင့်ရက်ရှည်တွေယူမိတတ်တဲ့ကာလမျိုးတွေဖြစ်တယ်။ဒီတစ်ပတ်လာကာလထဲမှာတကယ်လို့လုပ်ငန်းဝင်တွေမှာပဲဖြတ်တန်းနေရတဲ့တောက်ကြသားသမီးတွေဆိုရင်တော့ဒီတစ်ပတ်လာကာလကဖိအားဒဏ်တွေခံရဖို့ရှိတဲ့ကာလလည်းဖြစ်တယ်။ပြီးတော့တောက်ကြသားသမီးရှင်နီမြုံနိုင်ခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူမျိုးတွေဆိုရင်တော့ကလေးတငယ်နဲ့ဆိုင်တဲ့ပစ္စည်းမျိုးတွေအဲ့လိုမျိုးတွေဆိုရင်တော့ရှင်နီမြုံနိုင်တင်တဲ့ကျန်တဲ့ကိစ္စမျိုးတွေဆိုတော့မလောက်ကန်တင်တဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားကိစ္စတွေအဆင်ပြေဖို့ရှိတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စတွေကတော့မလောက်ကန်တင်တဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့အနှဲငယ်ညံ့နေတဲ့ကာလလို့ပြောလို့ရပါတယ်။ပြီးတော့တောက်ကြသားသမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်လာကာလဟာအချိန်ပိုင်းမှာပြောသလိုအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေသတိပြုဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်လာကာလထဲမှာမိမိတို့ချစ်သူနှစ်ဦးကြောင့်မဟုတ်ဘဲနဲ့ကိုယ့်ရဲ့မိသားစုကြောင့်ပြဿနာလေးတွေပေါ်ပေါက်ဖို့ရှိပါတယ်။ပြီးတော့အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်လာကာလထဲမှာအိမ်အောင်ရေးမှာပြောရတော့အောင်ကြီးမမကိစ္စမျိုးတော့မရှိဘဲနဲ့ဖျားဖို့ခီးမျိုးကိစ္စမျိုးတွေတွားရင်နဲ့ပြဿနာလေးတွေဖြစ်တတ်တယ်။အဲ့ဒီခီးကိစ္စမျိုးတွားရင်လာရင်နဲ့မှအနှဲငယ်သောပြဿနာလေးတွေလင်မယားကြမှာဖြစ်ဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ထီထုံးမယ်ဆိုတော့တောက်ကြသားသမီးတွေအနေနဲ့ငားနဲ့တုံညကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့ခလေးတငယ်တွေကိုမိမိအနေနဲ့ပျော်ရွှင်အောင်လို့မဝဲတေတာဖြစ်စေကိုကျွေးမွေးဒါနပြုနိုင်တဲ့အရာတစ်ခုခုကိုကျွေးမွေးဒါနပြုပြီးတော့မိမိရဲ့လိုရင်းစံနာတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါလေဗျာ။စနေသားမိနေနေတဲ့ဒီဘက်တာကာလမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကထာဝါလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါလေ။ထာဝါလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်စနေသားမိနေနေတဲ့ဒီဘက်တာကာလထဲမှာမမျော်လင့်တဲ့အခြေအနေတွေကိုရင်ဆိုင်ရတတ်တဲ့ကာလ။မမျော်လင့်တဲ့အခြေအနေဆိုတဲ့အထက်မှာကောင်းခြင်းရောဆိုးခြင်းရောတွန်တွဲပြီးပါလာတတ်တယ်။မိမိအနေနဲ့ကောင်းလာလားဆိုးလာလားဆိုတာကမိမိရဲ့စိတ်ကောင်းနှလုံးကောင်းနဲ့ဘာသာရေးကိုဘယ်လောက်လုပ်တယ်ဆိုတဲ့အခြေအနေပေါ်မှာမူတည်နေပါတယ်။အဲ့တော့စနေသားမိနေတဲ့ဒီတစ်ပတ်လာကာလထဲမှာရလက်ပိုင်းနေပတ်သက်ရင်အကောင်းလားအဆိုးလားဆိုတာကမိမိနဲ့ပဲအဓိကတက်ဆိုင်နေတာမျိုး
ကန်တရရဲ့ထောက်ပံ့မှုတွေဖိမှမှုတွေကိုမရရှိဘူးမိမိအနေနဲ့ကိုယ့်ရဲ့လှုပ်ဆောင်မှုတွေနဲ့အဓိကသက်ဆိုင်တာမျိုးတွေဖြစ်နေတတ်တယ်။အဓိကကစနေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာမမျော်လင့်တဲ့ရလပိုင်းတွေရောက်ရှိလာတတ်တယ်ရတတ်တဲ့ကာလလို့ပြောလို့အဓိကပြောချင်ပါတယ်။ပြီးတော့တဲတော့ကလမ်းညွှန်ထားတဲ့အရာကတော့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာစိတ်လောကြည့်ပြီးဆုံးဖြတ်ချက်လောကြည့်ပြီးတော့ဘယ်အရာကိုမှမလှုပ်ဆောင်ပါနဲ့လို့တိုက်တွန်းထားပါတယ်။ပြီးတော့စနေသားမီးဝန်ထမ်းတွေအခြေခံလူလန်းသားတွေလောက်စားစနေသားမီးတွေအနေနဲ့အလုပ်ကနေထွက်ဖို့ကြံစည်နေတာမျိုးတွေရှိတယ်ဆိုရင်ဒီတစ်ပတ်လာကာလထဲမှာတကယ်ကိုထွက်ဖြစ်သွားတယ်။အဲဒီလိုထွက်ဖြစ်ခြင်းကလည်းမိမိအနေနဲ့ကောင်းမွန်တဲ့ထွက်ဖြစ်ခြင်းမျိုးတွေဖြစ်တတ်တယ်။ပြီးတော့ဒီအလုပ်အပြင်တခြားအလုပ်တွေကလည်းအခွင့်အလမ်းတစ်ခုအနေနဲ့ကိုယ့်ကိုကန့်လင့်ကြုံနေတာမျိုးအဲ့ဒီအခြေအနေမျိုးတွေရင်ဆိုင်ရတတ်တယ်။အဲ့လိုအခါမျိုးမှာမိမိနဲ့လက်ရှိအလုပ်ကိုထွက်ပြီးတော့တခြားအလုပ်ကိုလုပ်တင်လားမလုပ်တင်လားဆိုရင်တော့ဒီတစ်ပတ်လာကာလထဲမှာကိုယ့်ရဲ့ဆုံးဖြတ်တဲ့အရာကတခြားအလုပ်တွေကိုပြောင်းရွှေ့ပြီးတော့လုပ်ကင်တင်တဲ့ကာလလို့ပြောလို့ရပါတယ်။ပြီးတော့စနေသားသမီးယင်းနှိမ့်ညွန့်နေတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်လာကာလထဲမှာယင်းနှိမ့်ညွန့်မှုအစ်စ်အကြံစီအစ်စ်တွေကိုလုံးဝမလုပ်ကင်တင်နေတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားကိစ္စတွေတွားမယ်ဆိုရင်လည်းမစတင်တင်နေတဲ့ကာလလို့ပြောလို့ရပါတယ်။ပညာရေးကိစ္စ၊အင်တာဗျူးကိစ္စမျိုးတွေဆိုလည်းရပ်တန့်ထားတင်ပါတယ်။ဒီလိုပါတော့ကတော့မှာစနေသားသမီးတွေအနေနဲ့ဖြစ်နိုင်မယ်ဆိုရင်အတက်နိုင်ဆုံးငြိမ်ငြိမ်လေးနေထိုင်တာအကောင်းဆုံးပါပဲပြီးတော့စနေသားသမီးတွေအနေနဲ့ငွေကြေးပိုင်းနဲ့ပတ်သက်ရင်အထွက်တွေကြီးပဲများနေပြီးတော့အဝင်မရှိတဲ့လောက်ဖြစ်နေတတ်တဲ့ကာလပါပဲကျန်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်လာကာလဟာသွေးကြတာမျိုးသွေးပေါင်ကြတာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အချိန်ရေးအနေနဲ့မိမိချစ်သူနဲ့မိမိတွဲလာတဲ့ကာလတစ်ချက်ကိုပြန်လဲပြီးသုံးသပ်ပြီးတော့တယောက်နဲ့တယောက်ရှေ့ဆက်ဖြစ်နိုင်ပါမလားဆိုပြီးတော့စင်သာမိတတဲ့ကာလမျိုးဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာနှလုံးသားတွေအေးဆက်နေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်အိမ်အောင်တဲ့စနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ရင်ဘာသာရေးပိုင်းတွေကိုအဓိကပို့ပြီးတော့လှုပ်ဆောင်မိတတ်တယ်လို့ဘာသာရေးနဲ့ဆက်ဆက်တဲ့အရာမျိုးတွေမိမိတို့လင်မယားကြားကိုရောက်လာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထုံးမယ်ဆိုတော့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာ6နဲ့4ကိုပေါအောင်ထိုးပေးပါရေတရားအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ဝေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရည်သာရရှိတည်မှာဖြစ်ပါတယ်ဗျာ